Hello ချမ်းမြတ်ပါချမ်းမြတ်ကဒီပေါ်တော့ YouTube channel လေးကိုပြစ်ထားသလိုဖြစ်နေတာတစ်နှစ်လောက်ရှိပြီဆိုတော့ချမ်းမြတ် subscriber တွေအတွက်ချမ်းမြတ်ဘာမှမတင်ပြနိုင်တာကြာပြီပေါ့နော်ချမ်းမြတ်ဘာကြောင့်လဲဆိုတော့ကြားထဲမှာချမ်းမြတ်တတိယကိုဝင်ရသွားတဲ့အတွက်ကြောင့်ချမ်းမြတ်လည်းအမျိုးနာလှုပ်ချင်တဲ့ဟာတွေရှိတယ်ဆိုပေမဲ့နားနေလိုက်ရတဲ့အခြေအနေလေးရှိလို့ပါအားလုံးပဲခွင့်လွှတ်နားလည်ပေးကြပါရှင်အခုကတော့ဒီမှာမွေးငါးလေးချက်စားပြက်လို့မလို့လာစားတာပေါ့နော်လာစားရင်းနဲ့ဒီ channel လေးကိုလည်းပြစ်ထားသလိုဖြစ်နေတာကြာပြီဆိုတော့ချက်မြက်ဒီမွေးငါးလေးလာစားပြတာပေါ့နော်ဒါလည်းအကျော်လဲကိုဟာကိုကြော်ထားတာပါဟိုကိုဟာကိုကြော်ထားတာဆိုတော့ဟိုလိုကျွတ်မနေတော့ဟုတ်ပေါ့နော်ချက်ချင်းစားချက်ချင်းပဲကြော်ချက်ချင်းပဲစားလိုက်တာပေါ့နော်ရှိသမျှအကုန်ထည့်တာပေါ့နော်ချမ်းမြတ်ကတော့စားရင်းနဲ့ပြောနေပေမဲ့မိုက်ကဖွင့်ထားမိတယ်ထင်တယ်ဒီမိုက်ကမဖွင့်ထားမိတော့ချမ်းမြတ်အတန်ပဲသွင်းလိုက်ပါတယ်ရှင်မငရုတ်သီးတွေထည့်တယ်အစုံပလုံထည့်တယ်ကြက်သွန်ကြော်တွေထည့်တယ်ပေါ့နော်စကားကတော့ပြောနေတာပဲပေါ့နော်ပြောနေပင်မလို့အဲ့မှာစကားတန်တွေမပါသွားဘူးပေါ့နော်စားတဲ့တန်တွေလည်းမပါသွားဘူးဖြစ်သွားပါတယ်နည်းနည်းနားလည်းပေးကြပါရှင်နောက်ထပ်ချမ်းမြတ်ဗီဒီယိုလေးတွေစတိုက်လုပ်ဖြစ်မှာပါเนาะအားလုံးပဲချမ်းမြတ် channel လေးကိုစောင့်ကြည့်ပေးထားကြပါအောင်ရှင်နောက်ပြီးချမ်းမြတ်ဒီအနောက်မှာပေါ့နော် background ရှုပ်နေဆိုရင်လည်းခွင့်လွှတ်နားလည်းပေးကြပါအောင်ရှင်ချမ်းမြတ်ကဒီမှာဘာမှပြင်ဆင်ချိန်မရဘဲနဲ့ဒီတိုင်းပဲစားပြလိုက်တဲ့အနေအထားဖြစ်နေတဲ့အတွက်ကြောင့်ပါနော်ဟိုဗီဒီယိုလေးလည်းလှုပ်ချင်တာနဲ့ဗီဒီယိုလည်းမလုပ်ရတာကြာပြီဆိုတော့ဒီဗီဒီယိုလေးကိုပဲဖြစ်တယ်လို့ရိုက်ပေးလိုက်ရတာပါနော်ချမ်းမြတ်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြရတဲ့တူတယောက်ချင်းစီတိုင်းကိုချမ်းမြတ်ကကျေးဇူးအထူးတင်ရှိပါတယ်เนาะနောက်ထပ်လည်း cookie blog လေးတွေနဲ့အတူပြန်လာဖို့ရှိပါသေးတယ်ချမ်းမြတ်ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးဖို့မမေ့ကြပါနဲ့အောင်เนาะချမ်းမြတ်ကိုအစီအမံအားပေးတဲ့ subscriber အားလုံးကိုလည်းချမ်းမြတ်ကအများကြီးကျေးဇူးတင်ပါတယ်ချမ်းမြတ်ကနောက်ထပ်ဒီချမ်းမြတ်လုပ်ပေးမဲ့အစီအစဉ်လေးတွေနောက်ထပ်ဟို gift away အစီအစဉ်လေးတွေလည်းချမ်းမြတ်ကရှိအောင်မလို့ချမ်းမြတ်ကိုအားလုံးပဲအားပေးကြပါအောင်လို့ချမ်းမြတ်ကတောင်းဆိုပါရယ်အားလုံးကိုကျေးဇူးတင်ပါတယ်เนาะနောက်ထပ်ဗီဒီယိုလေးတွေမှာပြန်တွေ့ပါအောင်မယ်ရှင် bye bye